မင်္ဂလာပါခင်ဗျာမြတီပိသများခင်ဗျာမနေ့ဖြင့်ခရစ်နှစ်2024ခုမေလ2ရက်နေ့ကြာသပတေးနေ့ဖြစ်ပါမယ်မနေ့ဖြင့်မေလ2ရက်ကြာသပတေးနေ့မှာမွေးဖွားမဲ့သားသမီးများဟာယာဇဘွားဖြစ်ပါမယ်ဒီနေ့မွေးဖွားတဲ့ယာသည်ဆက်ကတော့ပိသယာသည်ဖြစ်ပါတယ်တောရတ်ပေါ့နော်ပိသယာသည်ဘွားဖြစ်ပါတယ်သူမွေးဖွားတဲ့အချိန်ခါမှာစမ်းကဒနသိတိနက္ခတ်နဲ့စမ်းချင်ပါလေဒီဒနသိတိနက္ခတ်ဆိုတာတလမာမတစ်ချိန်တစ်ရက်ပဲနက္ခတ်စုံမှုပါလေအဲ့ဒီလိုအချိန်ခါမှာဒနသိတိနက္ခတ်နဲ့စမ်းချင်တဲ့အချိန်ခါမှာမွေးတယ်ခြေတုံးကတော့အဲ့ဒီနက္ခတ်နဲ့ချိန်တဲ့အခါမှာဂါထာမန္တန်နဲ့ရွတ်ဖတ်ကြတာတို့ကြည့်ပါလေအဲ့လိုနမိတ်ကောင်းတဲ့အချိန်နဲ့မွေးဖွားတဲ့အတွက်ကြောင့်အလွန်ကောင်းသောနေ့တစ်နေ့ဖြစ်ပါလေရုပ်ဖွဲ့စည်းမှုအရကေတုယုတ်ဖုံးကံကြီးမားတတ်တဲ့အာကိုရရှိပါတယ်။တိရိဝိဆာယုတ်စက်တည်ရင်နဲ့ပြည့်စုံတယ်ကြည်လိုက်တာနဲ့စက်တည်ရင်နဲ့ပြည့်စုံပြီးတော့ဒီလိုနေတယ်။ဖုံးကံကြီးမားတယ်စက်တည်ပြည့်စုံတယ်အဲ့လိုအကြောင်းချင်းရတယ်နဲ့ပတ်သက်ပြီးမွေးဖွားလာမယ်သာသမိယရနာများကိုမိခင်လောင်းများသည်ဟာလာအာဘာတေယစိတ်ချမ်းသာကြည်နူးစွာဖြင့်မွေးဖွားနိုင်ကြပါစေ။အနည်းဖြင့်မွေးဖွားမဲ့ကလေးတွေဟာဒီသောသောအာတာချက်တည်အပြင်ကိုဒီအနုပညာအင်တာတိန်းမန့်ဆိုင်ရာအလုပ်မျိုးအားလုံးစိုက်ပျိုးရေးဆိုင်ရာနဲ့ပတ်သက်တဲ့ဥယျာဉ်ချမ်းမြေလောက်ကင်တာအဲ့ဒါမျိုးတွေလည်းပတ်သက်လာရင်လည်းအလွန်ကောင်းတယ်ချွေငွေယရနာကြောက်မြေယရနာအဲ့လိုလုပ်တွေလည်းကောင်းတယ်ငွေကြေးကိစ္စဘဏ်ကိစ္စပေါ့အဲ့ဒါမျိုးတွေလည်းပတ်သက်လာရင်လည်းအထူးကောင်းတတ်ပါတယ်အဲ့တော့သူတို့ရဲ့ဒီအာတချက်ကတော့သူတို့ရဲ့အောင်မြင်မှုရှိတဲ့နေရာမှာသူတို့ဟာကြီးမားတဲ့ယုံကြည်ကိုးကွယ်မှုဆိုင်ရာတွေဘာသာအလျောက်လုပ်မယ်လို့ပြောပါတယ်အဲ့လိုကောင်းခြင်းများနဲ့မွေးဖွားမှုကိုရှိနိုင်ကြပါစေအဲ့တော့မနေ့ပြင်အတွက်အကျိုးပေးတဲ့ကိန်းကနန်းနေနဲ့အယောင်ကတော့အဖြူယောင်ဆင်ဆွဲယောင်အပြာယောင်ယတနာကတော့ပလဲနဲ့စိန်ဖြစ်ပါတယ်စီးပွားလှလာပါအတွက်အပြင်ကိုထွက်ကြမယ်ခင်ပြူမဒီများကတော့အရှိရက်ကိုစတင်ထွက်ခွာပြီးတော့လိုရာကိုသွားကြည့်ပါအဲ့တော့ခင်ပြူမဒီငယ်များအတွက်တယောက်နဲ့တယောက်ချစ်ခင်ရင်းနှီးစွာတွေ့ဆုံကြမယ်လူမိတ်ဆွေစားပွဲတွေသွားမယ်လူကတော့အနောက်ရောက်ကိုသွားပြီးတော့မှကျန်တာလိုရာသွားပါဆန္ဒပြဝမှုရှိပါလိမ့်မယ်မနေ့ဖြစ်ရင်မှမွေးဖွားတဲ့သားသမီးဟာဒီနေ့တနေ့ရဲ့အကောင်းချင်းပြောမယ်ဆိုလို့ချင်းတရားရနှုံးကောင်းတယ်လို့ဆိုကြပါလေအဲ့ဒီလိုမွေးထိုင်ပါအဲ့ဒီရဲ့အကြောင်းချင်းအများကိုအကောင်းဆုံးမွေးဖွားနိုင်ကြပါစေ။